မင်္ဂလာပါပရိသတ်ကြီးရေဒီနေ့မှာတော့ပရိသတ်ကြီးတွေအတွက်စိတ်ရခွန်အားရစေမဲ့ဇလံလေးတစ်ပုဒ်ကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဟိုရှိရှိတုန်းကတာယာအေးချမ်းလာတဲ့မြေကမ်းဆန်နာမှာဖုန်းတော်ကြီးတစ်ပါးကတရားထိုင်နေခဲ့ပါတယ်။အဲ့ချိန်မှာပဲလူငယ်တစ်ယောက်ကရောက်လာခဲ့ပြီးဖုန်းတော်ကြီးရဲ့တပည့်ဖြစ်ခြင်းကြောင့်နဲ့အောင်မြင်စေမဲ့နီးလန်းကိုလိုချင်ကြောင်းပြောလိုက်ပါတယ်။အဲ့ခါမှာဖုန်းတော်ကြီးကလူငယ်လေးကိုခဏစိုက်ကြည့်နေခဲ့ပြီးဘာမှပြန်မပြောပဲမြေထဲကိုကိုယ်တိုင်မြို့ယုံလောက်ဆင်းသွားခဲ့ပါတယ်။လူငယ်လေးကလည်းဖုန်းတော်ကြီးရဲ့အနောက်ကိုလိုက်လာခဲ့ပြီးကိုယ်တစ်ပိုင်းမြုပ်ယုံလောက်ရေထဲကိုဆင်းလိုက်ပါတယ်။အဲ့ချိန်မှာပဲရုတ်တရက်ဆိုသလိုဖုန်းတော်ကြီးကလူငယ်လေးရဲ့လက်ဘင်းကနေဆွဲကင်ပြီးရေထဲကိုနှက်ထားလိုက်ပါတယ်။လူငယ်လေးကလည်းအံ့ဩသွားပြီးကြောက်လန့်ကြားနဲ့ရုန်းကန်ပေမဲ့ဖုန်းတော်ကြီးကတော့သူ့ကိုရေထဲမှာတမနစ်ခန့်ကြာအောင်နှက်ထားခဲ့ပါတယ်။အဲ့နောက်မှာတော့ဖုန်းတော်ကြီးကလူငယ်လေးကိုရေထဲကနေဆွဲထုတ်လိုက်ပြီးလူငယ်လေးလည်းအလွန်ပဲမောပန်းနေခဲ့ကရေမောနာကြောင့်အသက်ရှူဖို့အတော်လေးကိုကြိုးစားနေရပါတယ်။အဲ့ကဖုန်းတော်ကြီးကလူငယ်လေးကိုရေထဲမှာရှိတဲ့အချိန်မှာဘယ်အရာကိုလိုချင်လဲဆိုတာမေးလိုက်ပြီးလူငယ်လေးကတော့အသက်အောင်ထားခဲ့ရတာကြောင့်လေဝဝရှူခြင်းကြောင်းပြောလိုက်ပါတယ်။ဒီခါမှာတော့ဖုန်းတော်ကြီးကအသက်ရှင်နေသည်ွေစူးစမ်းဝင်ရှိနေသေးတာကြောင့်အခုတော့အိမ်ပြန်ဖို့ပြောလိုက်ပါတယ်။ကျွန်တော်တို့ရဲ့ဘဝမှာလူတော်တော်များများကဘဝအတွက်ရည်မှန်းချက်မထားပဲအောင်မြင်ဖို့ကိုသာစိတ်ထဲတွေးနေကြပါတယ်။ကိုယ့်ဘဝရဲ့ရည်မှန်းချက်အတွက်စိတ်အားထက်သန်စွာမစူးစမ်းပဲမိမိဝါသနာမပါတဲ့လုပ်ငန်းနယ်ပယ်မှာအချိန်ကုန်နေတတ်ကြပါတယ်။ဘဝအတွက်အောင်မြင်လို့စိတ်ရှိတဲ့သူတွေကကိုယ့်ဘဝရဲ့ရည်မှန်းချက်ပန်းနိုင်အတွက်မိမိဝါသနာပါတဲ့အလုပ်တွေကိုသာလုပ်နေရမှာဖြစ်ပြီးကိုယ်ဘာဖြစ်ချင်တာလဲဆိုတာကိုတော့ကိုယ်ကိုယ်တိုင်သိဖို့လိုအပ်ပါတယ်။ကိုယ်ဝါသနာပါတဲ့အလုပ်ကိုလုပ်နေရပြီဆိုရင်အောင်မြင်မဲ့အချိန်ကခဏလေးအတွင်းမှာရောက်လာမှာဖြစ်ပြီးမိမိဘဝရဲ့ရည်မှန်းချက်ပန်းနိုင်ကိုရောက်ဖို့စိတ်အားထက်သန်စွာနဲ့ကြိုးစားရမှာဖြစ်ပါတယ်။ကိုယ်ဝါသနာပါတဲ့အလုပ်ကိုလုပ်နေရပြီဆိုတာနဲ့အောင်မြင်မှုပန်းနိုင်ရဲ့ခီးတစ်ဝက်ကိုရောက်နေတာဖြစ်ပြီးအောင်မြင်ရမယ်ဆိုတော့ပြင်းပြတဲ့ဆန္ဒတွေနဲ့ထပ်မံစူးစမ်းလိုက်မယ်ဆိုရင်တော့အောင်မြင်မှုပန်းနိုင်ရဲ့ခီးဆုံးကိုမလွဲမသွေရောက်လာမှာဖြစ်ပါတယ်။သင်စူးစမ်းနေသည်အောင်မြင်မှုတွေရနေမှာသိကြပါပဲ။အခုတင်ဆက်ခဲ့တဲ့စိတ်ဓာတ်ခွန်အားဖြစ်စေမဲ့ဗီဒီယိုလေးကိုသဘောကျတယ်ဆိုရင်တော့ comment လေးတွေရေးသွားခဲ့ပါဦးနော်။ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ရှိပါတယ်။နောက်ထပ်ဗီဒီယိုလေးတွေမှာပြန်လည်ဆုံတွေ့ပါရစေခင်ဗျာ။